ဒီမှာကျွန်တော်စဘာပုံခင်ဗျာဘယ်လိုလုပ်သေးရပါမလဲသမ ्या ဖောက်ပြီးတော့ရိတ်သွားတာဦးလာဆန်းဖောက်ရိတ်သွားတာကိုလက်ခံနေတဲ့ကျွန်တော်စဘာကိုကြတော့တဲခွင့်မပြုတ်နိုင်ဘူးတဲ့အထက်လူကြီးတွေဆိုင်ရာလေးကိုကျွန်တော်သတင်းပို့တာပါဘယ်ဌာနကိုတိုင်ရင်အဆင်ပြေမလဲရဲတိုင်ရမလားစစ်တပ်တိုင်ရမလားလဲမြေဆိုတာကျွန်တော်တို့လုံးတဲ့တောင်သူပိုင်တာလားအစိုးရဌာနအစိုးရဒီလဲမြေကိုပိုင်တာလားဆိုတာကျွန်တော်သိတဲ့လူများကျွန်တော်အကြံဉာဏ်လေးပါလေးပြုကြပါဦးခုကျွန်တော်သဘာကိုလှဲနဲ့တိုက်မှာသူ့လက်ထဲကဖြတ်မတိုက်ရဘူးတဲ့သူပိုင်တဲ့လဲမြေကြီးလားအစိုးရပိုင်တဲ့မြေကြီးလားဆိုတာကျွန်တော်မသိလို့ခင်ဗျာအဲ့တော့လူကြီးမင်းများအကြံဉာဏ်လေးပါလေးပြုပေးကြပါလို့သူ့လက်ထဲကိုဖြတ်မောင်းတာကဦးလာဆန်းလက်တေကလာရိတ်တာတေကလာရိတ်တော့ကျုံသားနဲ့ကျွန်တော်လဲဒီနေကားလေးတော့ရိတ်ပေးပါလို့ဆိုပြီးတော့ရိတ်ပေးခိုင်းတော့စက်သမားရိတ်ပေးတယ်ရိတ်ပေးပြီးတော့စဘာကိုသူ့လက်ထဲကမင်းနိုင်ရဲ့ဇနီးမိဖြူခေါ်မြင့်မြင့်မောကသူ့လက်ထဲကနေပြီးတော့ဖြတ်မတရားဘူးတဲ့ကျွန်တော်ကဘာနဲ့တရားမှာလဲလို့ကျွန်တော်လှဲနဲ့တိုက်မှာပါအဲ့တော့အထက်လူကြီးတွေအားလုံးသိစေချင်လို့ကျွန်တော်တင်ပြအရင်ဖြစ်ပါတယ်ခုကျွန်တော်ကရဲကိုတိုင်ရမှာလားစစ်တပ်ကိုတိုင်ရမှာလားသိတဲ့လူများအကြံဉာဏ်လေးပါလေးပြုပေးကြပါဦးဒီမှာသူ့လက်ထဲကိုဖောက်သွားတဲ့ဥစ္စာဦးလာဆန်းလက်သမားဦးလာဆန်းကျွန်တော်နဲ့ကစင်းနေမင်းနိုင်နဲ့မိဖြူခေါ်မြင့်မြင့်မောကသူ့လက်ထဲကအပြတ်မခံနိုင်ဘူးတဲ့ဆိုတော့ကျွန်တော်ဘာနဲ့သိရပါမလဲလို့လေမြေကြီးကကျွန်တော်တို့လက်သမားလှုပ်ရှားပိုင်ခွင့်လေးပဲရှိတာလို့ကျွန်တော်ကတော့သိတယ်လေမြေကြီးကအစိုးရပိုင်နေဆိုတာတော့ကျွန်တော်သိတယ်အဲ့ဒီလေးကိုကျွန်တော်ဘယ်လိုလုပ်ရင်အဆင်ပြေနိုင်ပါမလဲလို့ကျွန်တော်အကြံဉာဏ်လေးပါလေးပြုပေးကြပါခင်ဗျာ